အဝေးလေးဆိုစတဲ့နာလို့စကတရားဆိုနင်တော်မိုင်းစင်စားဖို့အချက်ဆိုဟောခါငါလားနင်တော်ဝစားပေးကတဲ့တွေ့ချနေနာမှာဘီကိုနေမတဲ့ဆလျိုက်ပြီးတရားလေဆလျိုက်ပြီးတရားဆိုဝစားပေးကတဲ့တွေ့ချနေလေဆိုင်အင်းဒီနဝတဲ့ငွားပေးကနမနှဆဆူအမတဲ့မီဤစချေမူကွာခူရောမမကျိုနဝကျေငွားပေးကနဟီလီယာဟေနကွာစာခုဘမဟာမဟာဂလီဆာချီမူလကွာဟီမူခုဒါမာတုတဲ့ယေစလီမူကွာမချင်မအများကြော်လို့ကိုလီငိုက်မီစီတုံမဆလဖာလူပြကမချင်မတီရိုတဲ့လီမငါညာယေဝကိုမြမအမတရားကွိုင်းမီအီလီယတဲ့မဆဖုကမနဆဆူအီလီရှာဟေညကွာယေစလီမူကွာဒါမာဖိုတီဆူအများကြော်လို့ကိုလီငိုက်မီရှလီယဆူနီယာမမငါညာနိပေချီရိုင်းမီမရှေလီပြလိုစင်ဟီကွာမလာဆိုအဂျန်ပေကတီမပါကြကညာနေမအခုဟူနေဤတဲ့လူဖူ꽌ပြီးခါတူကဆဤဝါလူဖူစူတောက်ကိုဝါလူခွာဟူချီစင်နဤတဲ့ဒူချီဖွိုင်ပြီးယဲလိုကိုလင်ငိုက်မီဤနာဤဝါကိုလူ꽌ပြီးကူချီစဂျီကိုအမေဥကမဆွဆွဲထူစင်ညာလူခါထူလီထူဉ္စလီစကွိပီစာချီစကွချီရမငါလိုနာလိုခိုရဆူအချီဆူဒေအခုရှာမဝါ